ကျောင်းဝရှင်လမ်းပါစီခင်ဗျာကျွန်တော်ဗီဒီယိုတွေမတင်ဖြစ်ဒါတော်တော်လေးကြာခဲ့ပြီမို့ကျွန်တော်အားပေးတဲ့ပရိသတ်ကိုကျွန်တော်အနေနဲ့အနှူးညွန့်တောင်းပန်အပ်ပါတယ်ခင်ဗျာကျွန်တော်အားပေးတဲ့ပရိသတ်ကြီးလည်းအဲကိုစိတ်နှဖျားချမ်းသာချမ်းသာရဲ့ရှိပါသေးလို့ကျွန်တော်အနေနဲ့ဆုတောင်းမေတ္တာပို့ဆန္ဒပြုလိုက်ပါတယ်ခင်ဗျာအခုဒီဗီဒီယိုထဲမှာကျွန်တော်ပြောချင်တဲ့အကြောင်းအရာကတော့အမ်မြန်မာပြည်ကိုမဲမဲဇယိုက်စံဒါမှမဟုတ်လို့ရှင်လေအင်မတန်မှဆိုးရွားတဲ့အာဏာရှင်စနစ်အောက်ကိုမရောက်ရောက်တွန်းပို့နေတဲ့သူတွေကဘယ်သူတွေလဲအဲ့ဒီလူတွေကရောဘာရည်ရွယ်ချက်တွေနဲ့လုပ်နေကြရလဲမြန်မာပြည်အေးချမ်းသွားမှာဘာကြောင့်တိမ်မတက်ကြောက်နေရလဲလို့ကျွန်တော်အနေနဲ့စဉ်းစားမိတဲ့အကြောင်းအရာလေးကိုကျွန်တော်တင်ပြချင်တာပါခင်ဗျာအခုကျွန်တော်အင်တာနက်တွေမှာလည်းဖတ်ရတယ်သတင်းတွေမှာလည်းဖတ်ရတယ်ဗျမြန်မာပြည်မှာရေတွေကြီးတယ်တဲ့အာမြရီဘက်မှာဗောလေသူပြင်မြရီဘက်မှာဆိုလူတွေတော်တော်လေးဒုက္ခရောက်ကြတယ်ကျွန်တော်အနေနဲ့အဲအဲ့တည်င်းအကြောင်းမလို့အဲ့မှာရှိတဲ့မိဘပြည်သူတွေအတွက်ကိုလည်းစိတ်ပူခဲ့ရပါတယ်ဒါပေမဲ့ဘာမှမတတ်အဝေးရောက်နေတဲ့အတွက်ဘာမှမတတ်နိုင်ခဲ့ပါဘူးအလူငွေလေးထည့်ပြီးတာတော့ကလွယ်ရင်တော့တခြားလည်းကျွန်တော်ဘာမှအခုမတတ်နိုင်သေးတဲ့အတွက်စိတ်မကောင်းဖြစ်ရပါတယ်အဲတာဝန်မကျေလို့လည်းကျွန်တော်ခံစားမိရပါတယ်ဒါပေမဲ့တစ်ချိန်တည်းမှာပဲတမတော်သားတွေအများအပြားကယ်ဆယ်ရေးလုပ်နေတာအသက်ဆုံးပြီးတော့ကယ်ဆယ်ရေးလုပ်နေတာကိုတွေ့ရတဲ့အခါမှာကျွန်တော်အနေနဲ့ one ta pd လည်းဖြစ်ရတယ်လို့သူတို့ရဲ့စိတ်ဓာတ်ကိုလည်းလေးစားမိပါတယ်။တာတူလည်းခေါ်ပါတယ်ခင်ဗျာ။ဟာတကယ်ပါတမတော်သားတွေရဲ့ဆွန့်လွတ်လင်းတာခံပြီးပြည်သူပေါ်ဟောတာဝန်ကြီးတဲ့ပေါ်အရင်ပဲလေးစားမိပါတယ်။အဲ့လိုအချိန်မျိုးမှာဗျာမရှိမနှောင်းမှာအာရှစ်ပူကြီးအုပ်စုအလုပ်လက်မဲ့အုပ်စုကအာဟိုပွဲဒီပွဲလုပ်ပြီးတော့ပါမဟုတ်တဲ့ပကြီးအစုပ်လေးတောင်မှအာဘယ်နှသိန်း20ကျော်ဆိုလား300လားအဲ့ဒါနဲ့ရောင်းရတယ်ပဲပါတယ်ညာဆိုကျွန်တော်ကြားတယ်အလုံးပေါင်းအလှူငွေရလဲပဲအဲ့ဒါသိန်း1000ကျော်လောက်တောင်ရတယ်လို့ကြားမိတယ်ဗျအဲ့ထဲကအကုန်လုံးမဟုတ်ရင်တောင်မှဗျာတဝက်လောက်ကိုပြည်သူတွေကိုအဲ့ကုနာအထူးသဖြင့်မြားဝတီမှာရှိတဲ့ရေပေးသင့်ပြည်သူတွေကိုလှူလိုက်မကောင်းလားလို့ကျွန်တော်အနေနဲ့မေးလိုက်ချင်တယ်ဒီလူတွေကတော့လှူမယ်တော့ကျွန်တော်မထင်ဘူးဗျဘာလို့လဲဆိုတော့စဉ်းစားကြည့်လေဟိုတလောတော့ကနိုင်ငံသားမှာကျွန်တော်တို့ရဲ့ပြည်သူတွေအကြောင်းအကျောင်းကြောင့်ဒုက္ခရောက်အသက်ဖြတ်ခံဖြစ်တဲ့အချိန်မှာဆိုလို့ရှိရင်သူတို့ကယ်ထုတ်ဖို့အတွက်စီးပွားရေးသမားတချို့ကဒီပိုင်းလုပ်ငန်းရှင်တချို့ကပေါ့လေသူတို့ရဲ့ကိုပိုင်းငွေတွေလေးမြန်နေနဲ့သူတို့စိုက်ထုတ်ပြီးတော့သူတို့မြန်မာတွေကိုနိုင်ငံတော်ကိုပြန်လာဖို့အတွက်လုပ်တယ်ဒီရှစ်ဘူးကြီးတို့ဘာတို့ကဝမ်းနည်းစကားလေးတခွန်းတော့မှမပြောဘူးအားလုံးပြီးတော့မှနှမ်းဖြူဖို့အတွက်သွားမလာပါလားတရင်လေးတက်တက်လေးပဲထွက်လာတယ်ဝင်းကြီးကိုထီးလည်းရောက်ကူညီဖို့မပြောပါနဲ့ဦးခုနကစီးပွားရေးလုပ်ငန်းရှင်တွေကိုလူမျိုးတွေကိုကယ်ထုတ်နေတဲ့ဟာကောင်းသောမင်္ဂလာတစ်ပါးနဲ့ညီတဲ့အရာတစ်ခုအဲ့အတွက်သူတို့အနေနဲ့တာလူတော်မှခေါ်ဖို့စိတ်ကူးရှိရလားလို့ကျွန်တော်အနေနဲ့စိတ်ကူးကျွန်တော်အနေနဲ့စဉ်းစားမိပါတယ်ဒီ88ကဒီမြဝတီမှာရေကြီးတာတွေနိုင်ငံသားမှာကျွန်တော်တို့လူမျိုးတွေဒုက္ခရောက်တာတွေဒါဝင်ကူဖို့ဘာဖို့လောက်ကိုသူတို့မသိတာပေါ်ပြန်လောက်ရမယ့်ကိစ္စမျိုးကြတော့ရှေ့ဆုံးကဥမာမိထီလာကိစ္စမျိုးမိထီလာမှာစစ်တပ်ကမဝင်မရတော့ဘူးအခြေအနေတွေကတအားဆိုးနေပြီအဲ့ဒါကိုကိုကိုရိုင်းလည်းမထိန်းပေးနိုင်မယ့်နဲ့စစ်ဖနာအောက်ပြန်ရောက်ချင်လာဆိုဘာလဲဗျဘာသဘောနဲ့ပြောရလဲပြောရတဲ့ပုံကွာပြီးတော့စာသိတတ်ပညာသိတတ်နေလို့ဆိုလဲထားတော့အလုတ်ကအလုတ်ကြီးကင်ကြီးလုံနေလို့ဆိုလဲထားတော့အလုတ်ကလည်းမရှိဟိုလူစီမှာမြောက်ပြပစံတောင်ဒီလူစီမှာမြောက်ပြပစံတောင်ဟိုမှာအလှူငွေလုတ်ဒီမှာအလှူငွေလုတ်အဲ့ဒါနဲ့ရက်တီစားတောက်ပြီးတော့နောင်ချိန်တဲ့အိုနာစာစုနေရတွေ့မြန်မာပြည်အေဂျင့်တိုးတက်သွားလို့ရှိရင်သူတို့တွေပါစားပွဲမရှိတော့ဘူးစားပေါက်ပေါက်စားပေါက်တွေပိတ်ကုန်တော့မယ်အဲ့အတွက်ကြောင့်မလို့သူတို့အနေနဲ့မဖြစ်ဖြစ်တဲ့နေနဲ့လိုက်လှော်နေတယ်လို့ကျွန်တော်ထင်တယ်ပြီးတော့ကျွန်တော်ကအခုလိုမျိုးထောက်ပြတယ်ထောက်ပြတော့စော်ကားတလေးပါလေကျွန်တော်ကအချိုးနဲ့အချောင်းနဲ့အချက်နဲ့လက်နဲ့ထောက်ပြတာဗျအကျိုးနဲ့အကြောင်းနဲ့ထောက်ပြတာဒီမိုကရေစီနဲ့ညီတယ်လို့ကျွန်တော်မြင်တယ်ဒါကျွန်တော်ရဲ့လူခွင့်ရေးလည်းဖြစ်တယ်ကျွန်တော်အခွင့်အရေးနဲ့ကျွန်တော်အမြင်ကိုကျွန်တော်လွတ်လပ်စွာတင်ပြတာပုတ်ခတ်တာမဟုတ်ဘူးနောက်ဆုံးမချိနိုင်ဖြေရှင်းလို့ရတယ် debate လုပ်လို့ရတယ်အဲ့လိုမဟုတ်ကျွန်တော်တို့ကဟိုဟာလုပ်မယ်ဒီဟာလုပ်မယ်တတ်မယ်ဖြတ်မယ်အဲအမျိုးစုံချင်းချောက်တယ်အဲ့ဒါလားသူတို့ပြောတဲ့တရားဥပဒေစိုးမိုးရေးအဲ့ဒါလားဒီမိုကရေစီအဲ့ဒါလားလူခွင့်ရေးအဲ့တော့ကျွန်တော်ပြောချင်တာလူခွင့်ရေးကိုချိုးဖောက်နေတယ်ဆိုတဲ့လူတွေကလူခွင့်ရေးလိုချင်လှပါရဲ့ဆိုတဲ့88အပါဝင်ဒီလူစံကုန်မြေလေးတွေပြီးတော့ဒီမိုကရေစီနဲ့စန့်ကျင်ဘက်တွေအများဆုံးလှုပ်တာ
ွားတော့နောက်လိုက်တယ်ဒီမိုကရေစီလိုချင်လာပါရဲ့ဆက်ဘွားတော့နောက်လိုက်တယ်တရားဥပဒေကိုအမျိုးဆုံးချိုးဖောက်စီမဲ့ကမ်းမဲ့နေချင်းလို့နေမင်းမဲ့စရိုက်ဆန်စွာနဲ့ကျွန်တော်ကိုအမျိုးဆုံးချင်းချောက်အဲ့လိုလုပ်တဲ့လူတွေကလည်းတရားဥပဒေစိုးမိုးရေးလိုချင်လာပါရဲ့ဆိုတော့ဘွားတော့နောက်လိုက်တယ်ဘွားတော့ချစ်မြတ်နိုးတဲ့သူတွေတချို့တွေဆိုဘွားတော့ဖွဲ့ဝင်နေတောင်ပါလိုက်သေးတယ်ဘွားတော့ရဲ့ကိုလူကိုနိုင်အောင်ထိန်88ကိုတော့ဘေးမဲ့ပေးထားလိုက်တာတိတ်ကိစ္စမရှိဘူးဒါပေမဲ့ဘွားတော့ကြတော့လေဟိုဟိုနိုင်ငံစုတွေရဒီနိုင်ငံစုတွေရဆိုတော့ဘွားတော့အနေနဲ့ကိုလူကိုနိုင်အောင်ထိန်မှာတကယ်မဲမဲစရိုက်ဆန်ပြီးတရားဥပဒေစိုးမိုးရေးမရှိတာဟာဘွားတော့ကြတယ်မှာကျွန်တော်တို့ကစီးနဲ့ကန်းနဲ့နေရတယ်စစ်တပ်မိသားစုပါနေပြီးတော့ကြီးပြင်းလာခဲ့တာဖြစ်တဲ့အတွက်စစ်စည်းကမ်းနီးနီးတင်းကျပ်တဲ့စီးမင်းစီးကမ်းရဲ့အောက်မှာနေခဲ့ရတော့ကျွန်တော်တို့ကစီးကမ်းဥပဒေဆိုတာဘာလဲဆိုတော့ကောင်းကောင်းကြီးသိပါတယ်ဘွားတော်တို့သာဘွားတော်လူတွေကိုသိအောင်ပညာပေးလေးပါလေးလုပ်ပါလို့ကျွန်တော်အနေနဲ့ပြောရင်ညီကုန်းလေးချုပ်လိုက်ပါတယ်ခင်ဗျာ